မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ပါဒီကနေ့စက်တင်ဘာလ23ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေတဲ့ကအချို့ကိုကျွန်မဂျာမုတ်ကအကောင်းဆုံးတင်ဆက်ပေးပါမယ်ရှင်ဦးဆုံးသတင်းကတော့မြင်းမှုဒေသမှာ PDF တပ်ဖွဲ့ဝင်22ဦးကြာဆုံးတဲ့သတင်းပါစကိုင်းတိုင်းမြင်းမှုမြို့နယ်တဲ့ကချေရတော်ကျေးရွာအနီးမှာမနေ့ညပိုင်းက PDF တပ်ဖွဲ့ဝင်22ဦးဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ချုံခိုးတိုက်ခိုက်မှုကြောင့်ကြာဆုံးသွားပါတယ်မနေ့ညပိုင်း8နာရီဝန်းကျင်ကချေရတော်ကျေးရွာအနီးမြင်းမုံမြောင်မြွနယ်လမ်းခွဲအနီးမှာတိုက်ခိုက်ခဲ့ရတာဖြစ်ပါတယ်။မြောင်မြွနယ်ဒေသကာကွယ်ရေးအဖွဲ့ကောင်ဆောင်ဘူတောက်ထွန်းရဲ့ပြောပြချက်အရမြင်းမုံမြွနယ်ရဲ့စစ်ကြောင်းထုတ်လို့ကြော့မင်းရွာကဒေသခံစစ်ရှောင်းတွေကိုကဲထုတ်ပြီးချေရတော့ရွာဘက်ကိုတိမ်းရှောင်လာတဲ့အချိန်မှာအလင်းငိုက်တိုက်ခိုက်ခဲ့ရတာလို့သိရပါတယ်။အင်အား30ခန့်ရှိတဲ့စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုအတွင်းဒေသကာကွယ်ရေးတပ်ဖွဲ့ဝင်22ဦးနဲ့အရပ်သားပြည်သူ3ဦးစုစုပေါင်း25ဦးကြာဆုံးခဲ့ရတယ်လို့ဘူတောက်ထွန်းကအတည်ပြုပါတယ်။အပြန်အလှန်ပြစ်ခတ်ချိန်မရလိုက်ဘူးလွတ်လာတဲ့သူလည်းမရှိပါဘူးလို့ဘူတောက်ထုံးကပြောတာပါကြောက်ဆုံးသွားတဲ့ PDF တပ်ဖွဲ့ဝင်တွေဟာကျွမင်းရွာပြည်သူကာကွယ်ရေးအဖွဲ့ဝင်18ဦးနဲ့စကိုင်းခရိုင် PDF တပ်ရင်း9ကတပ်ဖွဲ့ဝင်9ဦးတို့ဖြစ်တယ်လို့သိရပါတယ်အခုလိုတိုက်ခတ်ခဲ့ရတဲ့ဖြစ်စဉ်ကိုမြင်းမှုဒေသတွင်တခြားသောတော်လှန်ရေးအင်အားစုတွေကလည်းအတည်ပြုပါတယ်စစ်ကောင်စီအားပေး Telegram တွေမှာလည်းကြောက်ဆုံးသွားသူတွေရဲ့ရုပ်အလောင်းတွေနဲ့တိတ်ဆိတ်ရမှုရဲ့လက်လုံတနက်တွေကိုဖော်ပြထားတာတွေ့ရပါတယ်အဲ့ဒီ Telegram Channel တွေမှာတော့ဒီကနေ့မနက်ပိုင်းကအမြင့်မှုမြောင်ကားလန်တိုင်းမောင်းလာတဲ့ကားနဲ့ဆိုင်ကယ်တွေကိုမတင်ကားလို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကကင်းပုံးကိုစောင့်ဆိုင်ပြီးပြစ်ခတ်ခဲ့တာလို့ဖော်ပြပါတယ်။အခုဖြစ်ရဟာမြင့်မှုဒေသတွေမှာ PDF တပ်ဖွဲ့ဝင်တွေအများဆုံးအကြဆုံးရှိခဲ့တဲ့ဖြစ်စဉ်လည်းဖြစ်ပါရဲ့ရှင်။ဒုတိယသတင်းကတော့ပြည်ပရောက်မြန်မာနိုင်ငံသားတွေရဲ့ဝင်ငွေကိုစစ်ကောင်စီအခွန်ကောက်မယ်ဆိုတဲ့သတင်းပါ။အာဏာသိမ်းစစ်ကောင်စီကောင်ဆောင်ဟာပြည်ပမှာရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေစီကနေနိုင်ငံသားဝင်နဲ့အခွန်ကောက်ဖို့ရာဒီနှစ်အတွက်ထုတ်ထားတဲ့အခွန်ဥပဒေကိုပြန်လည်ပြင်ဆင်လိုက်ပါတယ်။စက်တင်ဘာလ12ရက်ရက်စွဲနဲ့စစ်ကောင်ဆောင်လက်မှတ်ထိုးပြင်ဆင်ထားတဲ့ပြင်ဆင်ချက်ဟာဒီကနေ့မှထွက်လာတာပါ။အခွန်ကောက်တာကိုလာမယ့်အောက်တိုဘာလ1ရက်နေ့မှစတင်မယ်လို့သိရပါတယ်။စစ်ကောင်ဆောင်ရဲ့အခွန်ဥပဒေပြင်ဆင်ချက်အရပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံသားတွေရနေတဲ့လစာကလွဲလို့ကျန်တဲ့ဝင်ငွေအပေါ်တစ်ဆယ်ရာခိုင်နှုန်းနှုန်းထားတဲ့အခွန်ကောက်မှာပါ။လစာဝင်ငွေကိုအခွန်ကောက်ရမှာတော့နီလန်းနှစ်သွယ်နဲ့စစ်ကောင်စီကကောက်ခံသွားမှာဖြစ်ပါတယ်။ပထမနီလန်းကတော့အတူနေမိဘရှိတာ၊အိမ်ထောင်ရှိတာ၊သားသမီးရှိတာစတဲ့အချက်တွေကြောင့်အခွန်သက်သာခွင့်ယူရင်ပြည်ရင်းမှာကောက်ခံနေတဲ့နှုန်းထားအတိုင်းအခွန်ကောက်မှာပါ။ပြည်ရင်းမှာတစ်နှစ်ဝင်ငွေ7,200ကနေ3,500အထိဆိုရင်900ကျိုင်နှုန်း7,500ကနေ7,100အထိဆိုရင်10,000ကျိုင်နှုန်း7,100ကနေ200အထိ15,000ကျိုင်နှုန်း7,200နဲ့300ကျားဆိုရင်20,000ကျိုင်နှုန်း7,300နဲ့အထက်ဆိုရင်တော့25ရာခိုင်နှုန်းကောက်ပါတယ်။နောက်တနည်းကတော့အဲ့ဒီလိုတက်တာခွေမယူတဲ့သူတွေရဲ့လစာဝင်ငွေကို100ရာခိုင်နှုန်းနှုန်းထားနဲ့စစ်ကောင်စီကအခွန်ကောက်မှာပါ။ဒီလိုအခွန်ကောက်ရမှာလဲကြက်ငွေနဲ့မဟုတ်ပဲသက်ဆိုင်ရာနိုင်ငံအလိုက်ရရှိနေတဲ့နိုင်ငံသားဝင်တဲ့အခွန်ကောက်မှာလို့သိရပါတယ်။အာဏာသိမ်းမှုနောက်ဆက်တွဲစီးပွားရေးဓာတ်ခတ်ပိတ်ဆို့မှုတွေကြောင့်နိုင်ငံသားဝင်ငွေရပေါက်ရလဲရှားပါလာတဲ့စစ်ကောင်စီဟာပြည်ပရောက်မြန်မာလုပ်သားတွေရဲ့ဝင်ငွေကိုလဲမျက်စပစ်နေပါတယ်။ပြည်ပရောက်မြန်မာလုပ်သားတွေမိသားစုစီငွေလွှဲတဲ့အခါဝင်ငွေရဲ့25ရာခိုင်နှုန်းကိုဗန်လန်းချောင်းကတစ်ဆင့်လွှဲရမယ်လို့စစ်ကောင်စီကစီစဉ်နေတာလည်းရှိပါရဲ့ရှင်။နောက်ထပ်သတင်းကတော့ဂိုခိုင်တပ်ပွဲမှာ TNLA ကိုလေချောင်းကနေစစ်ကောင်စီတက်ခိုက်တဲ့သတင်းပါ။ရှမ်းပြည်မြောက်ပိုင်းဂိုခိုင်မြို့မှာဖြစ်ပွားခဲ့တဲ့တပ်ပွဲအတွင်းစစ်ကောင်စီတပ်ကတက်ခိုက်ရေးရဟတ်ရင်အပြင်ဒရုန်းကိုပါတုံးပြီးတက်ခိုက်လာတယ်လို့တအောင်းတပ်မတော် TNLA ကဒီကနေ့မှပြောပါတယ်။တပ်ပွဲကတော့မနေ့ကဖြစ်ပွားတာပါမူဇေမြွနယ်နယ်ကိုခါမြွနယ်ထဲမှာတရက်ထဲမှာတက်ပွဲ3ကြိမ်ဖြစ်ပွားတာလို့ TNLA ကဆိုပါတယ်။အဲ့ဒီတက်ပွဲတွေမှာစစ်ကောင်စီတပ်ကပြည်သူစစ်နယ်ပူပေါင်းပြီးထိုးစစ်ဆင်လာတာလို့ TNLA ရဲ့ဖော်ပြချက်အရသိရပါတယ်။ကိုခါမှာဖြစ်တဲ့တက်ပွဲမှာဆိုရင် TNLA တက်ရှိရာကိုစစ်ကောင်စီတပ်နဲ့ပြည်သူစစ်အဖွဲ့ပူပေါင်းပြီးမြေပြင်ကနေထိုးစစ်ဆင်သလိုဒရုန်းနဲ့ပုံချတာတိုက်ခတ်ရေးရဟတ်ရေးနဲ့ပုံကျဲတာတွေရှိခဲ့တယ်လို့သိရပါတယ်။ကိုခါတက်ပွဲမှာစစ်ကောင်စီတပ်ဟာမနက်ပိုင်းမှာဒရုန်းနဲ့ပုံချပြီးမော်လေးပိုင်းမှာတော့တိုက်ခိုက်ရရဟရင်နဲ့နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ TNLA ကဆိုပါတယ် TNLA ဟာ PDF တပ်ဖွဲ့ဝင်တွေကိုစစ်တနန်းပေးတာစစ်ရေးကူညီပေးတာစစ်တာတွေပြုလုပ်နေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့လည်းဖြစ်ပါတယ် TNLA နဲ့စစ်ကောင်စီတက်ကြမှာပြီးခဲ့တဲ့ဇူလိုင်လတတိယပတ်ကစလို့မနေ့ကထိဆိုရင်တပ်ပွဲပေါင်း60နီးပါးဖြစ်ပွားထားပါတယ်ရှင်နောက်ဆုံးသတင်းကတော့ကိုပိုင်ကျောင်းပိုင်ရှင်ကိုဖမ်းပြီးကျောင်းကိုစစ်ကောင်စီချိတ်ပိတ်တဲ့သတင်းပါစကိုင်းမြို့သားစီရက်ကွက်မှာရှိတဲ့ရင်သွေးရတနာကိုပိုင်ကျောင်းကိုစစ်ကောင်စီကမနေ့ညပိုင်းမှာချိတ်ပိတ်လိုက်တယ်လို့ဒေသခံတွေစီကသိရပါတယ်။ကျောင်းတည်ထောင်သူအသက်60ဝန်းကျင်အမျိုးသမီးကိုဖမ်းဆီးပြီးစက်တင်ဘာ22ရက်ညပိုင်းမှာကျောင်းကိုပါချိတ်ပိတ်သွားတာပါ။အ
အဲ့ဒီကျောင်းဟာစကိုင်းတောင်ကြီးအနီးမှာရှိပြီးကျောင်းသားကျောင်းသူ400ကျော်တက်ရောက်နေတဲ့ကျောင်းဖြစ်တယ်လို့ကျောင်းသားမိဘတဦးကပြောပြပါရယ်စစ်ကောင်စီအဖွဲ့ Telegram Channel တချို့မှာတော့ကျောင်းတည်ထောင်သူအမျိုးသမီးဟာ CDF ပြုလုပ်ဖို့လူမှုကွန်ရက်မှာလှုံ့ဆော်တာ AUG ရဲ့ online စာသင်ကြားရေးတွေနဲ့ဆက်နွယ်တယ်ဆိုပြီးဆွတ်ဆွဲထားပါရယ်ဒါပြင်ကျောင်းတည်ထောင်သူအမျိုးသမီးကိုထောင်ဒဏ်နှစ်ရှည်ချလိုရတဲ့အကြမ်းဖက်ပုံမှ50နှစ်ကကြီးနဲ့တရားစွဲထားတယ်လို့လည်းစစ်ကောင်စီအဖွဲ့ Telegram တွေမှာဖော်ပြကြပါရယ်ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်လည်းစကိုင်းမြို့ပေါ်ကနမေကြီးဖုံးဆိုင်ပိုင်ရှင်အမျိုးသားကိုဖမ်းဆီးပြီးဆိုင်းဖွင့်ထားတဲ့အဆောက်အဦးကိုပါစစ်ကောင်စီကချိတ်ပိတ်ခဲ့ပါသေးတယ်ရှင်။ People's Spring ရဲ့တနေ့စာသတင်းတိုးထွားအစီအစဉ်ကိုတက်ဆက်ပေးခဲ့တာဖြစ်ပါရှင်။